ဝစ်စုံကလုံးဝအမိုက်စား तू မဝစ်တတပါ तू ရဲ့နော်ကိုဒီကရှော့ကြနေတာပါရှင်ဟုတ်တယ်အာနူဘရာနူဘရာဝတ်တာတာကိုသူ့အုံထဲကွာထည့်ရမှာပေါ့နော်ဖွင့်မွဲကကြတော့လက်ကလည်းနှစ်ဖက်လုံးမအားတော့ဆဲကြဖို့လည်းမိသွားတဲ့ခါမှာပေါ့နော်နည်းနည်းလေးလွဲသွားတာလည်းပါပြီးတော့ကိုဟာလည်းနည်းအုံနဲ့နည်းနည်းလေးထွားနေတာလည်းပါတယ်တစ်ဖက်ကတွဲနေတယ်တော့တစ်ဖက်ကကြီးတယ်တစ်ဖက်ကသေးတယ်အဲ့လိုလေးပြောကြဒါတော့သူတို့ရဲ့အမြင်ပေါ့နော်ပုံအမြင်လေးတွေပဲသူကပြောကြတာပေါ့အမှန်လက်တွေ့မှာတော့တွဲလည်းမတွဲသေးလည်းမသေး size ကအတူတူပဲပေါ့ဟုတ်တယ်အာနူဘရာနူဘရာဝတ်တာတာကိုသူ့အုံထဲကွာထည့်ရမှာပေါ့နော်အဲ့လိုထည့်ရမယ့်ဟာလေးပေါ့ထည့်ရမယ့်ဟာလေးပြီးတော့ကျိုးကလည်းဒီဇိုင်နာအဲ့ဒီအင်ဂျီလေးကနန်းခင်ကအဝယ်ကလေးကနည်းနည်းကြီးနေတာဒီဇိုင်နာကလည်းအဲ့ဒီကကျင်းသွားပြီးတယ်ကျင်းသွားပြီးပြီးတော့ဒီတိုင်းကောက်ကငင်ကပဲပေါ့တော်တော့ဆွဲချပါတယ်ဒါပေမဲ့အဲသိရမလားဟိုဖွင့်မွဲကကြတော့လက်ကလည်းနှစ်ဖက်လုံးမအားတော့ဆွဲချဖို့လည်းမိသွားတဲ့ခါမှာပေါ့နော်နည်းနည်းလေးလွဲသွားတာလည်းပါပြီးတော့ကိုဟာလည်းနည်းအုံနဲ့နည်းနည်းလေးထွားနေရလေးလည်းပါတယ်။အဲ့လေးဟုတ်။နိုးပလာချုပ်ပြီးသွားပြီဆိုရင်ကို့မှာရှိရဲ့နော်ကိုစီကိုခွက်ွက်ထဲကိုထော်ခဲ့ပါ။ဝေဘနာမဟုတ်ပါဘူးကြည်ပါဦး။မော်ကင်းသမီးကခေါကွမ်းနေတာပါရှင်။နိုးဘရာမပါဘဲနဲ့ပွဲကြီးလည်းတက်ဖြစ်တယ်။အာပေါ့ဘာလို့လဲဆိုတော့နန်းခင်တို့အနောက်မှာဇာပါတယ်ပေါ့။ဇာပါပြီးတော့ဒီနာဘေးကလည်းဇာပါတဲ့အတွက်ကြောင့်လို့နန်းခင်တို့အနေနဲ့အဲ့လိုဘရာဘူးလို့မရတခါနစ်ပတိတ်လေးတက်ထားတာပေါ့နော်။အဲ့လိုမျိုးစီလီကွန်နစ်ပတိတ်လေးတက်ထားတာပေါ့အဲ့လိုလေးအဆုံးပါပဲဘာမှပြတချို့တူတာတစ်ဖက်ကတွဲနေတယ်တော့တစ်ဖက်ကကြီးတယ်တော့တစ်ဖက်ကသေးတယ်တော့အဲ့လိုလေးပြောကြဒါတော့သူတို့ရဲ့အမြင်ပေါ့နော်ပုံအမြင်လေးတွေပဲသူကပြောကြတာပေါ့အမှန်လက်တွေ့မှာတော့တွေ့လည်းမတွေ့သေးလည်းမသေး size ကအတူတူပဲပေါ့အမှန်တော့ဟိုပေါ့ကျိုးပေါ့အဓိကကျိုးလေးကိုနည်းငယ်အရင်တင်းတင်းလေးဆွဲချလိုက်တာတင်းတင်းလေးတင်းလိုက်တဲ့ခါမှာနည်းနည်းလေးဟိုပေါ့နော်ပုံမကျတဲ့ဟာလေးဖြစ်သွားတာပေါ့နော်မနော်ပြင်မာတော့လောက်မဟုတ်ပါဘူးဆိုင်ထဲမှာလည်းအမားတို့လည်းလာအဲ့နေရာတည့်ရတဲ့အတိုင်း all okay ပေါ့နော်အဲ့တပုံလေးပဲဖြစ်သွားတာအဲ့လိုပုံနေကြတဲ့မှာအဲ့တပုံပဲအဲ့တပုံမီဒီယာကောက်တင်လာတဲ့ချိန်မှာအဲ့လိုတွေဖြစ်ကုန်တာပေါ့နော်အဲ့လိုအမလေးအမမရအများကြီးပါပဲဗာဗာအုံခွက်နဲ့ပါကိုနဲ့မခေါ်တော့အခါတွေအဲ့လိုရန်ဖြစ်နေတော့အခါစိတ်ကောက်နေတော့အခါကိုလွှဲနေတဲ့အလွေလေးအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးပါတယ်ပေါ့အဲ့လိုအိမ်မက်နေမှဆိုတော်တော်သဘောကျရရှိရဘဝရဲ့အံဝင်ကွင်ကျဖြစ်မနေဘူးပေါ့အဖေနဲ့သမီးနဲ့စိတ်ကောက်နေတော့အခါပေါ့အဲ့လိုမျိုးတွေအဲ့ဒီမက်နေရလုံးဝဟိုကိုလဲရှာမတွေ့သူတို့ဘာသာသူတို့ပြောတဲ့မက်လေးတွေအဲ့ဒါကကိုစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်ကို့မက်နဲ့ကွန်မန့်တွေရောအဲ့ဒီပုံကို share ပြီးတော့ရေးရတာလေကို့ဘာလို့ဟာတာပုံစံလေးနဲ့ပေါ့နော်အမှန်တကယ်အဲ့ဒါကြည့်မယ်ဆိုဒီအင်ဂျီလေးကမရိုင်းပါဘူးဒါရှင်းပြောရမယ်ပေါ့နော်ဒီလိုမျိုး international မှာလည်းအလိုပဲဖြစ်နေကြတာပဲပေါ်တာပဲဟိုဒါဟိုရင်အသားပေးအင်ဂျီပုံစံလေးပေါ့အဲ့တော့ဇာလေးနဲ့အုပ်လိုက်တာပဲပေါ့နော်အဲ့လိုမျိုးဟိုအဲ့အင်ဂျီနေနဲ့လည်းဟတ်သွားလို့လည်းပိုင်ပါလိုက်မှာပေါ့နော်အဲ့လိုမျိုးတွေဘုဖြစ်တယ်နိုင်ငံဘုဖြစ်တယ်အဲ့ဒီပုံကဟိုးနိုင်ငံလုခဲ့3လတော့ကလည်းနိုင်ငံအဲ့အင်ဂျီဘုဖူးတယ်အဲ့ပွဲမှာတော့မဟုတ်တငယ်ချင်းမွေးနေပွဲမှာဘုဖူးတယ်အဲ့အင်ဂျီလေးကို TikTok လေးတောင်ရိုက်သေးတယ်ဘာမှမဖြစ်ဘူးအေးစစ်စစ်ပဲအဓိကကတော့အဲ့ပုံတစ်ပုံပဲဖြစ်သွားတာဟုတ်ပါဘူးဘုဒ္ဓံနိုးဘရာပဲနိုးဘရာပဲအဆင်ပြေရဘာမှမဖြစ်ဘူးအဲ့တော့ကလည်းဒီ TikTok မှာတင်ထားသေးရကြောင်ကလေးနဲ့မမရကြောင်ကလေးနဲ့အဲ့အင်ဂျီပဲအဲ့အင်ဂျီနဲ့ပဲတက်တော့ရိုက်တာပဲအဲ့လိုမျိုးမဖြစ်ဘူးအဲ့လိုမဖြစ်ဘူးအဲ့မီးရေကြောင်းမလို့ရအပေါ်ကနေအရှိန်ပေါ့နော်နေအရှိန်ကြောင်းမလို့ပါအဲ့ဒါတွေကလေအဲ့လိုဥပမာဆိုတော့ဟာကိုတကယ်လို့ဒါဒီလိုမျိုးဖြစ်တယ်ဆိုတော့နောက်ထပ်ဝေးပြမှာမဟုတ်ပါဘူးဘာလို့ဆိုလူတွေအဲ့လောက်များလူတွေရှိမှတက်တက်ကြီးကွယ်ကိုပစ္စည်းနဲ့ဟိုအုံခွဲနဲ့တက်တက်တီဖြစ်တဲ့ချိန်မှာဘလို့ဝေးလို့ရမလဲဒါလူရှိသူရှိမှလဲကိုပြောခံရမှာပဲလေကိုဘာလို့ပြောမလဲနေအောင်ကြီးကြောင်းလဲပါတယ်ပေါ့နော်အဲ့လိုမျိုးလေးလိုက်တင်နေကြောင်းမလို့ပြပါတယ်ပေါ့အဲ့လိုအင်းနီကလည်းဟိုဘာလို့ဆိုနန်းကင်ဘီနာမှာလိုက်နေတယ်နန်းကင်တငယ်ချင်းတွေလဲပါတယ်ဓာတ်ပုံစရာလဲပါတော့အဲ့လိုအယုတ်ဆိုးနေသူတော့ပြောမှာပဲရုပ်လည်းမဆိုးထူးဆန်းတယ်အပြင်မှာတော့တလွဲလဲမဖြစ်နေဘူးအဲ့ဒီဘောနော်အဲ့ဒီဖဲချိုးဖြတ်တဲ့အချိန်မှာပေါ့နည်းနည်းလွဲသွားတာလေးပေါ့အဲ့လိုလေးအမှန်အဲ့ဒါမဟုတ်ဘူးဒါပေမဲ့ဓာတ်ပုံထဲမှာတော့ဟော့နေတာအပြင်မှာဒီတိုင်းပွဲအမားတို့လည်းတွေ့ပါအဲ့နေရာမှာဟော့နေပါဘူးယူလေးပါပဲစပင်းတွေယူလေးကောက်တာဒီအင်ဂျီပုံစံအဲ့ဒီရဲ့အင်ဂျီလဲဟိုယူယူလေးပါပဲဟိုအဓိက lighting ပေါ့ lighting ကြောင့်မလို့မီးကင်မရာအယူဆတွေကြောင့်မလို့တသက်တွေဖြစ်သွားတာပေါ့နော်ပါမယ်ဇာဇာဇာဆိုတော့လေပြီးတော့လေဖြစ်ချင်တော့နိုင်ငံကျိုးလေးနည်းနည်းတင်းလိုက်တဲ့ခါမှာပေါ့နော်အာ
တူချိုးလေးနဲ့ဆွဲချဖို့လည်းနည်းနည်းလိုသွားတဲ့အခါမှာနည်းနည်းလွဲနေတာလည်းပါအဲ့လိုမကွက်တီတော့ဖြစ်တော့ဖြစ်တယ်ပေါ့အုံကတော့သေးတယ်ကိုကနည်းနည်းလေးကြီးနေတာလည်းလည်းပါအဲ့လိုလေကုစဝေးမနေနေပါပါလေးကြည်ရပေါ်နေလားမပေါ်နေလားအဲ့လိုကြီးတားလျှောက်ကြည်နေတာအဲ့လိုပါဥမာနန်းခင်စရာပေါ့နော်မနန်းခင်စရာဆိုသူကဝတ်ထားတဲ့ဒီဒီဇိုင်နာချုပ်ပြတဲ့အတိုင်းပဲဝတ်လိုက်တာသူ့ရဲ့ရင်သားကိုဒီခွက်ထဲကိုမထည့်လိုက်တဲ့အတွက်ကြည့်လိုက်တော့လူတွေကွမ်းတယ်ဆိုတာကိုနော်ဒါဝေမန်တာမဟုတ်ဘူးပြောပြတာနော်ကိုစီကအော်ကောက်မှာရောကောက်ပြီးဘောကော်ဒီခေါက်ကွက်ကအပေါ်ကိုတော့ကတ်နေတာပါသူကကြောင့်နန်းခင်နေရလို့ချိတ်ဆက်မိသွားတာကသူကလည်းဒီဇိုင်နာသူ့ရဲ့ဒီဇိုင်နာအဲ့လိုအရှင်းမှလည်းသူ TikTok တင်နေတယ်အဲ့ TikTok လည်း share သူတွေတော်တော်များတယ်အမအဲ့ဒါပို့လာတဲ့ခါမှာအဲ့ပေါ့နော်ဒီအချောင်းမစကားလေးနဲ့ပြောတဲ့ခါမှာချစ်စရာပုံစံလေးကိုတော့ဝေဖန်တာမဟုတ်ပါဘူးချစ်လို့ပြောတဲ့ဟာလေးကိုလည်းသူပြောတဲ့ဟာလေးလည်းပေါက်တယ်ပေါ့နော်အပြိသက်တွေလည်းစိတ်ဝင်စားကြတယ် share ကြတယ်ပေါ့နော်အဲ့လိုလေးဟုတ်ကဲ့အဲ့ရင်တော့ဆိုတည်းရမိလားဒီမထားမိဘူးဒီမထားမိဒါပေမဲ့ဟိုတစ်ခေါက်တော့တွေ့ဘူးလေအဲ့လိုပေါ့နော်အင်းသူစီမှာအင်းကြီးချုပ်တယ်အင်းကြီးချုပ်တာပေါ့နော် customer တွေကမရလို့လားမသိနောက်ကြတာကိုအဲ့ဒါသူTikTok နဲ့ပြန်ရှင်းပြတော့တစ်ခေါက်တော့မြင်မှုလည်းတော်တော်ကြာပါပြီ။မကြီးတစ်ခေါက်တော့နန်းခင်အမလည်းပို့လာတယ်။အော်ဒီတယောက်ပဲခုပြန်ဖောက်ထားတာပဲပေါ့နော်။အဲ့ဒါအဲ့လို။အော်အဲ့မှာပေါ့နော်မော်ကင်းမီတတော်ကကောင်းပေါ့နော်။အဲ့မှာပေါ့နော်ကိုနဲ့အော်ကိန်းချီနေပေါ့နော်။တော့ပဲနေတာပေါ့အဲ့လိုမျိုးလေးပေါ့နော်။ပြီးကြရင်ပေါ့နော်အဲ့မှာဝကွနီမတီးတဲ့ချိန်မှာပေါ့နော်။အဲ့လိုဂေါ်ကွန်းသွားတယ်မင်းသမီးပေါ့အဲ့လိုမျိုးသူကပြောချင်တဲ့သဘောပေါ့နော်။အဲ့တော့အချောင်းတီးရဲ့စကားထဲမှာကကြာဒါလေးကချစ်ဖို့ကောင်းနေတာပေါ့။သူများရဲ့အမြင်ခါကျတော့သမျိုးလေးဖြစ်နေမှာမကိုကတော့ဘာမှတော့မဖြစ်ဘူးပေါ့နော်။အဲ့မှာသူ့ရဲ့ customer တွေလည်းအဲ့လိုဝတ်နီးတွေတင်ပေးထားတာပေါ့နော်။အဲ့လိုအင်ဂျီဝတ်နီးဘရာပါဝတ်နီးဘရာမပိုင်းဘလို့ဝတ်နီးအဲ့လိုမျိုးသူကခါတဲ့ message တွေပေးတာပေါ့အဲ့လိုလေအဲနိုင်ငံတို့ဝတ်တဲ့ခါမှာတချို့ကောင်မလေးဆိုအော်အဲ့လိုမျိုးတွေဝတ်ရပါလားဆိုသိသွားတယ်လေရှိရပေါ့နော်ဟုတ်အဲ့တော့ကိုယ်တိုင်ရောအရင်ကအဲ့လိုမျိုးဝတ်တဲ့ခါကျဘလို့တတိတာနေအဓိကသတိထားရတယ်ဘာလို့လဲဆိုတော့ဘရာမုတ်တဲ့ခါမှာနေနစ်ပယ်ကိုသတိထားနစ်ပယ်ကိုသတိထားနစ်ပယ်နစ်ပတိတ်နဲ့တက်ဝါရယ်ပေါ့နော်နောက်ပိုင်းဆိုနစ်ပတိတ်မဟုတ်ပဲနဲ့နစ်ပယ်ကိုလုံးဝဒီပလတ်စတာလိုမျိုးပေါ့နော်ဟိုကဲရတဲ့ဟာရှိတယ်တချို့တွေကကြောက်ဒီရင်အခုခေတ်နောက်ပိုင်းမှာမျိုးသမီးညာရင်ကြီးလာတာသဘောကျတဲ့သူတွေရှိတော့အဲရင်သားထွန်းအောင်ပေါ့နော်ဘလို့ဘရာလေးဝတ်ကြမလဲပြီး push up လေးဘလို့ဝတ်ကြမလဲဆိုတာဒါလိုအပ်လာပြီလေအခုခင်မှာဆိုရင်ဆီလီကွန်တွေလည်းထည့်ကြတယ်ဆီလီကွန်နဲ့ filler လည်းထည့်ကြတယ်ဒါမှမဟုတ်အဲမလုပ်နိုင်တဲ့ဆို push up ကိုပေါ့နော်လုံးဝဝတ်တဲ့အခါမှာကိုယ်ဟာထွားတယ်လို့လေးဖြစ်တာလည်းရှိရပါပေါ့နော်အဲ့လိုခရက်ကတော်တော်ကြီးရဆိုအခုဂျင်သွားတော့မှအဲဂျင်မကလေးမလေးရောပြောတယ်ပြတငယ်ချင်းနေလည်းပြောတယ်ပေါ့နော်ဟာနေတော်တော်ပေါက်နေရဲ့အဲ့လိုမျိုးကြီးစကြတယ်ပေါ့နော်အာပြီးတော့အဲ့လိုဘလို့ပေါက်တာလေးကမသိလို့အမလီလည်းမသိလို့နေဝေါ်ခုလောအင်ကြီးပြတယ်ပြည်နေတယ်ပေါ့နော်အဲ့လိုမျိုးလေးပြောရပေါ့ဘာမှတော့မခံစားပါဘူးဘာဖြစ်လို့ကိုယ်ပြိတ္တတရားချစ်လို့ချစ်တဲ့ချစ်ကြတဲ့သူလည်းရှိရယ်ဝေဖန်တဲ့သူလည်းရှိရယ်နေရသူတွေကအမလက်ခံတဲ့သူရှိရယ်မြို့ပြကတော့ဒါလက်ခံတယ်နေရသူကဒါအလုံးကရိုင်းနေပေါ့ဘလို့အဲ့လိုမိုးရအောင်မိန်းကလေးကြောက်ဆိုအဲ့လိုမိုးက follow ပြီးတော့မိုးရအောင်ဒါဒီမြမရိုးရရေးချင်းမှုဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့လာတာပေါ့နော်ဒါကတော့နေရသူတွေရဲ့ဟာရန်ကုန်ကဟာမိုက်တယ်ဒီလိုအင်ကြီးဝတ်ရမယ်ဒါပေမဲ့ဝတ်တဲ့ပုံမားနေတယ်အဲ့လိုမျိုးလေးရောရှိရပေါ့အတင်ငန်းဆိုင်ရမှာနောက်ကျရင်အဲ့လိုမျိုးဇာဝတ်မယ်ဆိုလုံးဝဆွဲချလုံးဝဆွဲချပြီးကြရင်သူ့ရဲ့အုံအုတ်ခွက်ထဲကိုလည်းထည့်ရမယ်ပေါ့နော်အဲ့လိုလေး